အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာတော့ကျွန်တော်တို့ကောင်မလေးတစ်ယောက်ကိုအွန်လိုင်းကနေပြီးတော့ချစ်သူရေးစားအဖြစ်နော်ဟန်ဆောင်ဘယ်လိုပြောမလဲတိမ်သွင်းပြီးတော့ကောင်မလေးကိုခေါ်ပြီးတော့ဘယ်လိုရွှေတွေငွေတွေပတ်စံတွေအပြင်ကာမပါလိန်လဲရယူသွားတယ်နော်အောက်တန်းစားကောင်တစ်ယောက်အကြောင်းကိုကျွန်တော်ပြောမှာဖြစ်ပါတယ်ပုံကတော့ဒီပုံပါနော်ကျွန်တော်ဒီပုံကတော့ပြပေးပြီဆိုလို့ရှိရင်ဖြောက်လိုက်မယ်ကျွန်တော်ဗီဒီယိုတစ်ခုလုံးမှာတော့ပြမထားတော့ဆိုတော့ဖြစ်စဉ်ကိုကျွန်တော်ပြောပြပါမယ်မင်းကလေးကောင်မလေးကဘယ်ရောက်လဲဆိုမကွေးကဒေါ်စုပေါ့နော်ဘာမှသိနားလဲတဲ့အနေထားတော့မရှိဘူးလူလဲကြောက်တတ်တယ်ပြီးတော့အဲ့လိုပေါ့နည်းနည်းလေးယိုးယိုးအားအားပုံစံမျိုးလေးပေါ့ကောင်မလေးသူကမကွေးကအဲ့မင်းကလေးကပေါ့နော်မကွေးကဟိုဒီကောင်ကကျတော့မန်လေးရလို့ပြောတယ်ဒါပေမဲ့သူ့အပြောပေါ့နော်မန်လေးမှာတကယ်နေမနေတော့မသိအောင်မန်လေးကလို့ပြောတယ်ပေါ့နော်ဆိုတော့ကောင်မလေးကိုချစ်တယ်ကြိုက်တယ်နဲ့အဲ့လိုပေါ့ရီးစားဖြစ်သွားကြတယ်အွန်လိုင်းမှာနော်အွန်လိုင်းကရီးစားထားရလို့သတိထားကြပေါ့ရီးစားဖြစ်တာ23ရက်ပဲရှိသေးတယ်နော်အဲ့ဒီကောင်ကမကွေးကိုရောက်လာတယ်ပေါ့ဒီကောင်မလေးနေတဲ့စီကိုရောက်လာတယ်ရောက်လာပြီးတော့သူ့ကိုလာတွေ့ပါဆိုပြီးတော့ခေါ်တယ်ခေါ်တော့ကောင်မလေးကလည်းမြို့ပေါ်ကိုသွားတွေ့လိုက်တယ်မြို့ပေါ်သွားတွေ့လိုက်တော့ခဏပဲသွားတာသွားတာပြန်လာမယ်ပေါ့ကောင်မလေးကခဏသွားတယ်ဒါပေမဲ့အဲ့ဒါကိုဒီကောင်ကမပြန်ခိုင်းမင်းနဲ့ကောင်မလေးမှာပါတဲ့ပတ်စံအိတ်တွေကိုယူထားတယ်ယူထားပြီးတော့မပြန်တဲ့တော့လိုက်ခဲ့ပါဆိုပြီးတော့တခါတည်းခေါ်သွားတယ်မန်လေးတိခေါ်သွားတယ်နော်မကွေးရနေပြီးတော့အဲ့ဒါနဲ့မန်လေးကိုရောက်သွားတယ်မန်လေးရောက်တော့ကောင်မလေးကိုကားကွင်းမှာထားခဲ့တယ်ထားခဲ့ပြီးတော့လေပေါ့သူကအိတ်ခမ်းသွားငှားအောင်မယ်ပေါ့နော်အတူတူနေရအောင်အခမ်းသွားငှားမယ်ဆိုပြီးတော့ထွက်သွားတယ်အဲ့ဒီအချိန်တည်းကပြန်မလာတော့အခုပုံနေရကောင်ပါနော်ဆိုတော့သူယူသွားတာဘာယူသွားလဲဆိုတော့ကောင်မလေးရဲ့ရွှေစွဲကြိုးတကုံပြီးတော့ငကတ်တရံလက်စွပ်နှစ်ကွင်းလက်ကောက်နှစ်ကွင်းရွှေတွေကြီးပဲပေါ့နော်ပတ်စံ10သိန်းယူသွားပါတယ်ဒီကောင်ကသူ့ကိုသူကြောက်ပွဲစားတစ်ထည်ဆိုပြီးတော့ပြောရတဲ့ဆိုတော့ကောင်မလေးကတော့ယူတဲ့အားတဲ့လူဆိုအယုံလွယ်တာလဲပါမှာပေါ့လေနော်ဆိုတော့အဲ့လိုမျိုးပါသွားတယ်ပြီးတော့အဲ့လိုပေါ့နော်တညအတူနေပြီးတော့ကောင်မလေးစီကဒီကာမပါလိန်လေရယူသွားတယ်ပေါ့နော်တော်တော်ယုံမာတဲ့ကောင်ပါနော်ဆိုတော့ကျွန်တော်ပုံကတော့ပုံနေရတော့အများကြီးရှိတယ်ဗျာကျွန်တော်မှာဒါပေမဲ့ခုနပုံတစ်ပုံပဲကျွန်တော်တင်ပေးလိုက်တယ်ပေါ့နော်အဲ့ဒါကိုပဲကြည့်ပါကြည့်ပြီးတော့ဒီကောင်ဘယ်မှာနေတယ်ဘယ်သူဘဝဆိုတာသတင်းရတယ်သိတယ်သိတယ်လို့ရှိတယ်ဆိုလို့ရှိရင်ကျွန်တော် page မှာလာပြီးတော့သတင်းပေးလို့ရပါတယ်အဓိကတော့ main ကလေးတွေအယုံမလွယ်ကြဖို့ပေါ့ဗျာနော်ပါသွားတဲ့ပစ္စည်းကရွှေတန်ဖိုးကလက်ရှိပေါက်ဈေးနဲ့ဆိုရင်သိန်း100ကျော်မယ်ပတ်စံ10သိန်းပေါ့နော်ဆိုတော့သိန်း100ကနေ150ကျားဝင်းကျင်လောက်ပါသွားမှာပေါ့နော်ကောင်မလေးနဲ့အတူလည်းနေသွားတယ်ပစ္စည်းတွေလည်းယူသွားတယ်သူ့နာမည်ကတော့အတိအကျမသိရဘူးဆိုလိုတာကောင်မလေးနဲ့ချစ်တယ်ကြိုက်တယ်ဆိုပေမဲ့သူ့နာမည်အမှန်ကိုသုံးချင်မှာသုံးပါဗျာနော်ဆိုတော့ကောင်မလေးရဲ့မိဘတွေကတော့အဲနေရာတိကျသိလို့ရှင်တော့ရဲခေါ်ပြီးတော့အဲ့လိုမျိုးလုပ်မယ်လို့တော့သိရတယ်ပေါ့လက်ရှိတော့အမှုဖွင့်တာကတော့မရှိသေးဘူးလို့ကြားတယ်ဆိုတော့ဒီသူ့ကိုဒီလူကိုကျွန်တော်ပုံပြန်ပြမယ်သူ့ကိုပေါ့နော်သိတယ်လို့ရှိတယ်နော်မြင်ဘူးတယ်လို့ရှိတယ်ဗမာနေတယ်ဆိုတော့သိတယ်နာမည်ဘသူဘဝသိတယ်အဖေမေဘသူဘဝသိတယ်ဆိုလို့ရှိရင်ကျွန်တော် page မှာလာပြီးတော့တည်င်းပေးလို့ရပါတယ်ကျွန်တော်တစ်ဖက်ကတင်တာသူမိကလေးဘက်ကိုပြန်ပြီးတော့အကြောင်းကြားပေးပါမယ်နော်အဲ့ဒါလေးကျွန်တော်တတိပေးတာပါအဓိကတော့အခုခင်မာကသိရမလားသမီးစားထားကြတာအရင်ကလို့မဟုတ်တော့ကိုနဲ့အတွင်းသိစင်းသိမြင်နေကြလူမျိုးတွေ့ပြီးတော့ကြိုက်ကြတွဲကြမဟုတ်တော့ဘူးလေအခုကခေတ်ကပြောင်းလာပြီဆိုအွန်လိုင်းမှာပဲတွေ့ကြတယ်သူ့ပုံလေးပြတယ်ကို့ပုံလေးပြတယ်ဗီဒီယိုကောလေးပြောတယ်အဲ့ရနေပြီးတော့တွဲကြတယ်ကြိုက်ကြတယ်နော်အဲ့ဒီကနေပြီးတော့တော့ဒီလူတွေဖြစ်လာကြတော့ပေါ့ကောင်မလေးကလည်းယုံလွယ်ရလဲပါမှာပေါ့နော်တည်တာလဲ23ရက်ပဲရှိသေးတယ်ဆိုတော့အချိန်တုံးလေးအတွင်းမှာယုံလွယ်လိုက်တာပေါ့ဟိုကောင်လည်းဘာတွေပြောလဲမှမသိတာဘူးဘယ်လောက်ထိဟိုသိမ်းသွင်းလဲမှမသိတာဆိုတော့အဲ့လိုမျိုးပါသွားတယ်ပေါ့နော်တခြားလူတွေလည်းတတိထားကြပေါ့နော်အဓိကတော့အဲ့လိုမနူးမနက်လေးတွေပေါ့နော်မနူးမနက်အဲ့လို main ကလေးငယ်ငယ်လေးတွေအတွေ့အကြုံမရှိတဲ့ main ကလေးတွေအဲ့နေဘက်ကတောမှနေတဲ့ main ကလေးတွေပေါ့ဗျာသိရမလားဆိုလိုတာ main ကလေးတွေဆိုတာအဲ့လို16 19 20အဲ့လိုဝင်းကျင်လေးတွေဆိုရင်ဘာမှမသိတဲ့လူလေးတွေဆိုအဲ့လိုပေါ့ online ပေါ်မှာနည်းနည်းချောတဲ့ကောင်လေးတွေရုပ်ရည်ရှိတဲ့ကောင်လေးတွေဆိုလို့ရင်ကြိုက်ကြတယ်ဗျာကြိုက်ကြတယ်တွဲကြတယ်အဲ့လိုပြီးတော့ယုံလဲယုံကြတယ်ပေါ့အဓိကတော့ online မှာသိပြီးတော့ဒီလိုမျိုးဟုတ်အယုံမလွယ်မိစေဖို့ပေါ့အဓိကတော့ပုံကတော့ဒီပုံပါဆိုတော့သိရဆိုလို့ရှိရင်တစ်ချက်လောက်တည်င်းပေးပါလို့နော်ကုညီပေးပါ
တခြားမိန်းကလေးလည်းတတိထားပါဆိုတော့သူဆိုရင်တိတာတလားတော့မပြည့်သေးဘူးဒါပေမဲ့တလားမပြောနဲ့တစ်နှစ်နှစ်နှစ်သုံးလေးနှစ်လောက်တိလာတဲ့လူတွေတော့မာတာမျိုးတွေလိန်နေကြတာလုံနေကြတာအများကြီးရှိတယ်ဗျာနော်ဆိုတော့ကိုကိုတတိထားကြပါဒီခေတ်ကြီးမှာဘသူ့ကိုမှအပြည့်အဝယုံလို့မရအောင်နော်โอเคဒါဆိုလို့ရှိရင်ဒီလူကိုတိတယ်နာမည်ဘသူဗမာနေတဲ့အမိဖဘသူစသဖြင့်ပေါ့နော်တိတယ်ဆိုလို့ရှိရင်လာပြီးတော့ကျွန်တော်စီမှာတရင်ပေးလို့ရပါတယ်ကျွန်တော်တစ်ဖက်ကအကောင့်မလေးမိပါတယ်ပြန်ပြောပေးပါမယ်ဆိုတော့တရင်ပေးတဲ့လူရဲ့ info တော့မပေါက်ကြားစေရပါဘူးနော်ဆိုတော့ကျွန်တော်စီလာပြီးတော့ပြောလို့ရပါတယ်โอเคအားလုံးပဲကြည့်ပြီးရှင်းစုပါ